sai, no? La prova dei domande sapeva. ก็ว่าตังค์เนี่ยมันมีผู้ด้วยคนเนี่ยอยู่ในโรงเรียนอ่ะเนี่ยแต่มาขัดอะไรก็ผู้ไทยมันได้มาป่ะมันได้ชื่อชื่อลงไปป่ะเนาะกูตะกูแล้วเอาถ่าไล่เลย แล้วเราก็การนี่ทุ่นี่เลยเนาะไอ้เราเล่นนี่ก็ที่เส้นนี่จังเนาะเส้นที่ว่าจะสั่นเนาะจะออกมาจะออกมาเลยวันละบาทเล็กตัวก่อนเดี๋ยวมาใส่ยาเนาะมันเลี้ยงเลยอาเป็นนี่เลยเข้าไปดู ถ้าพังกูเอากูมาทอดกูแล้วเดี๋ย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 วเด
ရပ်ပါဒီနေ့တော့လည်းဒီနေ့ဒီနေ့ကောင်းတာလို့ဒီနေ့ကတော့ဟုတ်ပါဘူးဒီနေ့ကအဲ့ကြောင်ခေါင်းကြီးတော့ဝါပြပြလေးကိုရောင်းပြလေးအဲ့ဒါโอ้โหคุยเองหาลูกอ่ะเนาะโอ้แม่ก็เล็กลงมาควาดิสาบิเลียลงมาท้องๆปอกเลยเนาะลงๆเดี๋ยวนี้ซื้อมาป่ะ5 5 5တော်သေးကိုစုမချရတော့ဘူး။ဟုတ်ကဲ့ဦးနိုင်ရေးဆဲတာတော့ပါလို့ဆိုတမျိုးပေါ့။တောင်းတော့ငါတက်တယ်ဟိုကတော့သူတို့လည်းစူးစမ်းပါတယ်။ဒါလည်းတော့ဘူးကတရားလို့ဓာတ်လို့မှာပေါ့။ရက်စက်ကုန်ပြီ။ဘာလဲပြုံးနေဦးနိုင်ကငါပန်းနဲ့ဓာတ်နဲ့ပုံမှာ။ဆဲနေလက်ပါဗျာ။လေသုံးအောင်တင်အဆစ်စားပစ်ပါ။ဘုံဘုံတားရ။ဟုတ်တယ်။ဆဲနေလက်ဆဲရမှာ။အော်လည်းဒါကြည့်ရအောင်ဆက်ကြအောင်အားရစားကြပါနောက်သုံးလေးတွေကပြီးတော့ဘာလဲဟာလေးကဒီမှာဘာမှတက်ကုန်ဒီကြပါလားကြောင်ဟုတ်ကဲ့အော်ဒီကနေပါရစားကြဆဲလာပါဆဲလာပါဒီတော့အောင်စားကြပါဟုတ်
summit lo pao wa lo ai lat ba pai 6 wi lo long wa good de na summit dia long wa lo lo de su wa lo ma sain de u ya ဒီကဆဲနေရတာမဟုတ်စနေရပြကူမော်ကြီးကလေအေးသေးနေတာဘာလို့မလို့ပါဗျာလေးလို့ဘုမဘော်ကြီးပြေးနေလို့ဘောဘော်ဝဲမများလို့လက်အိတ်ပါဗျာအားကြီးစားပစ်ပါအေးပါဗျာအိတ်လက်ပါဒီကရှင်းနေတဲ့တဘာဝဝိုင်းတဘာဝမကြီးလက်ပြဆုံးနေနေရပါအဲ့ဒါလည်းကျင်းကြတဲ့အတွက်အခုဆိုရင်တော့နှစ်ပါးကွာနေတာမြင်ရတယ်။ကောင်းပါတော့အားကြီးလက်ကိတ်ပါကောင်းပါတော့အားကြီးရတယ်လောကဒီကလေးတွေကနောက်ဆိုရင်တော်တော်ကောင်းလာတဲ့ကလေးပဲနော်။ဘယ်လိုလဲမနေ့ပဲကြည့်ရအောင်။လက်အိတ်ပါအဲ့ရပါဆောင်းရဲ့အစ်ကိုနဲ့တွေ့နေရမှာညာကနေတော့တွေ့နေရတယ်နော်ဒီလေတင်းမှရရှိရတဲ့ဒီသားရုံးခံနေရတယ်အေးလက်ပါဗျာကောင်းပါလေအောင်လေး block ကိုမိသွားတယ်နော် line လက်ဖြစ်သွားပြီနော်ဒီကောင်ဒီကောင် line ဟောလို့မတ်တက်သွားတယ်နော်ဒီကောင် line လက်ပါလက်ပါဗျာစာကလုံးသပ်ပောက်သွားတယ်နော်ဖိုက်ချောက်ပြီတော့ကကောင်းလာတယ်နော်လက်တန်းလက်ပါအာယူကိုတော့လုံးချိန်သုံးအောင်ဆက်မှတ်ချက်ကြောင်းလာအမှတ်မရသေးဘူးတန်းလက်ပါဘောကွန်ကြော်ဒီဟုတ်ခဲ့ကိုင်ပါတဲ့ချိန်ပါဒီဘက်ဆက်ဒီကိုဒီဘက်တီးလို့မရဘူးနားမှာပါဗျာနော်လက်တွေများတယ်ခင်ဗျာဒီလိုလေးလာချက်ကြောင်းလာပေါ်ကြည့်ကိုပလင်းတော့ပဲဘယ်အကြိုက်လဲလေဝဲပြီးသွားရင်နားပါလေပေါ်ကြည့်ဒီပွဲပြီးတော့ကျွန်တော်လွှဲရမှာကူနော်လိုက်တယ်နိကန်းလက်ပါကန်းလက်ပါလက်သုံးအောင်စားပစ်ပါແກ່ຢູ່ສິນະລະຕາມາຊ່ວຍມາຈະຈະປ່ຽນໃຫ້ລະຕິຈະປ່ຽນຈົນດີກ້ອງຖ້າບໍ່ເນາະເດີ້ລະຊິຊ່ວຍມາເດີ້ແກ່ຢູ່ສິນະໄປຈ້ອງມາຕິມາອາຍີຕາໄປມາແກ່ອາຍີຕາໄປດີລະເດີ້ຊິບໍ່ດີລະບໍ່ຊິວ່າເນາະເດີ້ຍາບໍ່ອາຍີຕາໄປດີຍາລົງຂຶ້ນດີລະຈ້າເນາະလေဗယ်လက်ပါလေဗယ်လက်သုံးလက်ပါစားပစ်ပါလက်ဆက်ပါလားတော့မသိဘူးကြတော့ဒါတော့စားပစ်ချေပါလေဗယ်မှာနားမလည်းတော့အားကြီးလို့ဘယ်လိုလေးဖြစ်ကြလဲဖြစ်ကြလဲနော်တကယ်ဒီကောင်းနော်လေဗယ်လက်ပါလဲပါလားလက်အောင်လဲပါလားတော့ပေါ်တာတော့ကောင်းတယ်ကောင်းတယ်ရရလဲနောက်ကလေးပြည့်လေးအာယူစားပေးလဲပါလက်ပါလက်ပါဗျာ
ကျွန်တော်အမှတ်ချက်ဆက်သွားပြန်တော့ပွိုင်းလက်ဖြစ်သွားပြန်တော့ဒိတ်တော့ပွိုင်းမှာအဲဘူးဆိုရင်တော့ပြီးဆုံးပါတော့အဲ့ဒီဘာလာကြည့်လို့ရအောင်ဆန်ငါးမှတ်စီမှတ်နေဒိတ်တော့ပထမပွဲစဉ်တော့ခင်ကြောင်းသားတင်မှာနိုင်ရရှိပါရင်တော့ဒုတိယပွဲစဉ်ဆက်လက်ဆောင်လို့ကြည့်ပြီးအောင်ပြီးကြအောင်နော်အားလုံးပဲဒိတ်တော့ပါ အားလုံးနဲ့လာတော့နေလာမှာဒါကိုကြည့်ပါဦးအားလုံးပဲဒိတ်တော့ပါ